mình là nên cái mà nhá nhìn biết đâu mỗi lần vào đây sẽ là bị ra nhiều trong mua gì thằng mà nó học được gì vậy nè học đồ vào là tốn gì vậy nè mình là con anh ai chơi thấu biển này mỗi lần vào đây thì nhiều tiền bạc mà mình nhá thì cái mình này sau này quay chơi đánh thoại là chỉ cái này anh em sau cũng xin nhà mà nên biết đâu mà nên sẽ sáu degree sunny degree con nên sẽ cố degree phải lại yang ung nhu ma ne se le degree sunny degree kun ne se nga degree pha rai ne man ne le nyu ma ne se shao degree sunny degree kun ne se ko degree pha rai do phit ja ba re di ne me ne 6 nai kwe chain mo lo wa ta jo ru ma phan yong ya chi te pon ya kapli pelin ya ne bingla pelin lo shi le ba jo ma tin thu the ne bi chen bingla pelin lo ma tin tan de phit thon ne ba re mi ma ne nge bo ma ro di bi nong lo ma တင်တန်တမတင်ထူထက်နေတော့တွေ့ရပါတယ်မင်္ဂလာပင်လို့ရှင်နေရတော့ကပလီပင်ရဲ့မင်္ဂလာပင်လို့အရှိတပိုင်းတော့မှာတင်ထူထက်နေပြီကျန်မင်္ဂလာပင်လို့မှာတင်တန်တဲ့ဖြစ်ထွားနေပါတယ်မြမပလင်မြမလိုင်တန်တဲ့ရှိပါမယ်လိုင်မြမမြမကဲနဲ့တချုံနဲ့ကျန်တော့ပလင်မြေတော့မှာငါးပေမှရှိပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခမန်းချက်များနေနေရတော့ရခိုင်ပြည်နယ်အရောက်တဲ့ဒေသကြီးနဲ့တနင်္သာရီဒေသကြီးတို့မှာနေရာနဲ့ပြားနေပြည်တော်ပဲခူးတဲ့ဒေသကြီးရန်ကုန်တဲ့ဒေသကြီးကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်ချင်းပြည်နယ်မကွေးတဲ့ဒေသကြီးစကရဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရှေးပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကြီးကြီးနဲ့ကရှမ်းပြည်နယ်စကရဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမုတ်ထရှုံရပါမယ်နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေတည်းမိုးလေဝသအချင်းနေခမန်းချမနေရာကွက်ကြားမိုးထရှုံရပါမယ်။အမြင့်ဆုံးဘူရှိမှာ33ဒီဂရီစင်တီဂရိတ်61ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။ရောင်မြို့နယ်နေတော်အတွက်ဒီကနေ့ညနေတည်းမိုးလေဝသအချင်းနေခမန်းချမလည်းနေရာကွက်ကြားမိုးထရှုံရပါမယ်။အမြင့်ဆုံးဘူရှိမှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။မနေ့လေးမြို့နယ်နေတော်အတွက်ဒီကနေ့ညနေတည်းမိုးလေဝသချင်းနေခမန်းချမလေးနေရာကွက်ကြားမိုးထရှုံရပါမယ်။မြန်စောဘူရှိမှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချမြအနေနဲ့တော့စကိုင်းတိုင်းကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရောက်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့တနေ့တာတဲ့ဒေသကြီးတို့မှာနေရာချစ်ချင်းမှာနေရာစစ်စိတ်မုတ်ထရှုံရွာနိုင်ပါတယ်ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခုနှစ်နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစစ်နေပြကျမ်းမာချမ်းသာကြပါစေခင်ဗျာ